မြန်မာနိုင်ငံကတက်ရှိစီဝါမျိုးစုံမျိုးကွဲတွေကိုဘလို့ထိန်းသိမ်းကာကွယ်မလဲဆိုတဲ့ခေါင်းစဉ်နဲ့ခုပတ် TV ဒီဘက်ကိုရှမ်းပြည်နယ်တောင်ကြီးမြို့မှာတွားရောက်ပြုလုပ်ခဲ့ပါတယ်။မြန်မာနိုင်ငံကစီဝါမျိုးစိတ်တွေဟာအစိုးရတွေရဲ့ညံ့ဖြစ်တဲ့စီမံခန့်ခွဲမှုဇာတိဥရုဖောက်ပြန်မှုနဲ့လူတွေရဲ့ပြောကားတွေကြောင့်ညှို့နှဲပျောက်ကွယ်လာနေပါတယ်။ဒါတွေကိုကာကွယ်ထိန်းသိမ်းဖို့အစိုးရတစ်ခုတည်းမှာတောင်းရှိတာမဟုတ်ဘူးလို့ရှမ်းပြည်နယ်သတ္တဝန်ကြီးဌာနညွှန်ကြားမှုဖြစ်တဲ့ဦးမောင်မောင်ဝင်းကဒီဘက်မှာပြောဆိုပါတယ်။ကျွန်တော်တို့အဖွဲ့အစည်းတွေမဟုတ်ပါဘူး။ဒီကာကွယ်ထိန်းသိမ်းတတော်ဥရိယာတတော်ဝန်ထမ်းတွေနေပဲဆိုင်တာမဟုတ်ပါဘူး။တန်တဲ့လူတွေလည်းဒါဆိုင်ပါတယ်။ဝန်ထမ်းတယောက်ကဧကတသောင်းထံမှာတာဝန်ယူထိန်းသိမ်းရတာဖြစ်ပါတယ်။ဝန်ထမ်းအင်အားနည်းတာကျွန်တော်တို့လက်ခံတယ်။ဒါလည်းနိုင်ငံတော်ရဲ့မူဝါဒနဲ့တက်ဆိုင်ပါလိမ့်မယ်။သူဘယ်လောက်ထိဦးစားပေးမှလဲ။ဒီလိုမျိုးအင်အားမလုံလောက်တဲ့ကဏ္ဍမှာကျမတို့အရက်ဖက်လူမှုအဖွဲ့အစည်းတွေရောပြည်သူတွေကရောအားတိုက်ပေါ့နော်ပါဝင်ချင်တယ်ဆိုရင်ဆရာတို့ဘယ်လိုလမ်းဖွင့်ပေးမလဲပေါ့နော်။အဲ့ဒါကျမတို့အရန်စိတ်ဝင်စားပါတယ်။ကျွန်တော်တို့ဝန်ထမ်းတွေကလောက်ရတာအားနဲ့ပါဒါပေမဲ့ကျွန်တော်တို့စ조사ဆောင်ရွက်ခဲ့တယ်လူနေတိတ်တိလာခြင်းနဲ့တော်ရန်ဒရိစံတွေကိုတရားမဝင်ကုသရောင်းဝယ်ခြင်းကလည်းတက်ရှိဇီဝမျိုးစိတ်တွေပြတ်သုံးလာခြင်းရဲ့အဓိကချက်လို့ဖြစ်နေပါတယ်ပုံညင်ထိန်သိမ်းရေးနဲ့တတော်ရအဝန်ကြီးဌာနရဲ့စင်းတွေရ2020ပြည်နှစ်ကနေ2014ခုနှစ်စက်တင်ဘာအထိမြန်မာနိုင်ငံတွင်းကသဘောဝတတော်အတွက်အရင်းမြစ်တွေကိုတရားမဝင်ကုန်သွယ်မှုတွေကြောင့်ဖမ်းဆီးရေးယူနိုင်ခဲ့တဲ့မှုပေါင်း129မှုရှိခဲ့တယ်လို့ဆိုပါတယ်ဇီဝမျိုးစုံမျိုးကွဲတွေဘလောက်တောင်ဆုံးရှုံးနေပြီလဲလက်ရှိမှာဘလောက်ထိနည်းသွားပြီလဲဆိုရင်သူရထိန်းသိမ်းတဲ့မျိုးစိတ်ထဲမှာကျွန်တော်ကြန့်ပါတယ်လို့ပြောဟားတယ်ဒါပေမဲ့အဲ့ကြန့်ဆိုတာမရှိတော့ဘူးပေါ့နောက်ထပ်ကြက်တက်တွေရှိတယ်ကြက်တက်ဆိုတဲ့ဒါတော်တော်နည်းပါလာတဲ့အနေအထားရှိတယ်အခုနိုင်ငံတော်ကလည်းအစီအစဉ်နဲ့ဒီတရားဝင်လေချောင်းရအောင်သူတို့ဖမ်းဆီးကိုဆောင်ရွက်လာပြီဖြစ်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဆရာကျွန်းတစ်ပင်ခုတ်ရင်1900နှစ်အခုကကားအစီ400ကျော်ခုတ်ထားတာကို1600ဆိုတော့ဒါတကယ်တမ်းကျတော့ဒေသခံလေဆိုတာဒီနေရာမှာနာမည်ခေါင်းစဉ်အတက်ခံလေရတဲ့အဆင့်လောက်ပဲရှိပါတယ်။ဇီဝမျိုးစုံမျိုးကွဲတွေကိုထိန်းသိမ်းကာကွယ်ရမှာအပူချိန်တွေလုံမြင့်တက်ပြီးရေတွေခန့်ချောက်တာမျိုးစတဲ့သဘောတရားကိုတော့ထိန်းချုပ်လို့မရနိုင်ပေမဲ့လူတွေရဲ့လောရကြောင့်ပျက်စီးစေနိုင်တာမျိုးကိုတော့ထိန်းချုပ်နိုင်တယ်လို့ဒေါက်တာခင်းနေယူကဒီဘေးမှာအခိုင်အမာပြောပါရတယ်။အဲဒီလိုပဲဥမ္မာဝင်းကလည်းဥပဒေလိုအပ်ချက်၊မူဝါဒလိုအပ်ချက်တွေရှိရင်ပြင်မြင်ဖို့လိုအပ်ပြီးပြည်သူပါဝင်တခြားဆိုးဝါးဌာနတွေရဲ့ပူးပေါင်းဆောင်ရွက်မှုနဲ့လှုပ်ဆောင်မှသာအောင်မြင်မယ်လို့ဆွေးနွေးပြောဆိုပါရယ် TV debate ကိုအပတ်စဉ်တနင်္ဂနွေနေ့ည9:35မှာထုတ်လွှင့်ပြသနေတာဖြစ်ပြီးထက်ကြောက်စီစဉ်မှုဗိုလ်ဒုံးအနေနဲ့တောက်ကြနေတွေမှာပြန်လည်ထုတ်လွှင့်ပြသနေတာဖြစ်ပါရယ် debate ကို website ဖြစ်တဲ့ tvdebate.net မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ facebook ဖြစ်တဲ့facebook.com/tvdebate မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါရယ်